သောတာပန်ဖြစ်ရဘယ်လိုလေ့ကျင့်ရပါ့မလဲသောတာပန်ဖြစ်ဖို့အတွက်အကြောင်း၄မျိုးရှိတယ်တစ်မျိုးကဘာလို့ဆိုရင်သောတာပန်ဖြစ်အောင်ဟောပြောပေးနိုင်တဲ့ပုဂ္ဂိုလ်သူမြတ်နဲ့ပုဂ္ဂိုလ်သူမြတ်ကိုစိတ်ကပ်ရမယ်သူစီကဟောပြောချက်ကိုနားထောင်ရမယ်နောက်တစ်ခါမှန်ကန်တဲ့အသိဉာဏ်ရှိရမယ်ယောနိသောမနတိကာရဆိုရယ်မှန်ကန်တဲ့စဉ်းစားဆင်ခြင်မှုရှိရမယ်ဓမ္မနုဓမ္မပฏิပတ်တိဆိုတဲ့လမ်းစဉ်အတိုင်းလက်တွေ့ချင့်ကြံကြုတ်ကိုအထောက်မှုရှိရမယ်အဲ့ဒီအချက်၄ချက်ဖြစ်ရင်တော့ဒါသောတာပန်ဖြစ်နိုင်အဲ့ဒါတွေနဲ့လေ့ကျင့်ရမယ်သူတော်ကောင်းကိုစိတ်ကပ်ခြင်းသူတော်ကောင်းတရားကိုကြားနာခြင်းတခါမိမိကိုယ်တိုင်ကအတွေ့အယူဆမှန်ကန်ခြင်းနဲ့တရားဓမ္မလမ်းစဉ်အတိုင်းလက်တွေ့ကျင့်သုံးခြင်းဆိုတာအဲ့ဒီ၄ချက်ဟာသောတာပန်ဖြစ်ခြင်းအကြောင်း၄မျိုးပဲအဲ့ဒီ၄မျိုးအတိုင်းလေ့ကျင့်မယ်လိုက်နာကျင့်သုံးမယ်ဆိုရင်သောတာပန်ဖြစ်နိုင်ပါတယ်လို့ဆိုတယ်